ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပေတဲ့ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အပေါ်ပိုင်းကိုပလာခြင်းပြီးရွှေနမလေးကိုလက်နဲ့သာကာထားတဲ့ဒဇင်ဦးရဲ့အကျန်းစားပုံရိပ်လေးတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာချစ်ပေတဲ့ကြီးတို့ရဲ့ပုံလေးထဲမှာဒဇင်ဦးတယောက်ဆွဲဆောင်မှုရှိရှိနဲ့လှရဲ့လုံးနေပြီးသူမရဲ့အဝါရောင်ဝတ်စုံနဲ့အမိုက်စားဖြစ်နေပြီးတင်ပေးထားတာပဲဖြစ်ပါတယ်နော်သူမရဲ့မိုက်စားခန္ဓာကိုအလှကတော့မြင်းသူရငေးလောက်အောင်ကိုညှို့ယူဖန်ဆာနေတာအမှန်ပဲပေါ့နော်ချစ်ပရိသတ်ကြီးလည်းဒဇင်ဦးရဲ့မိုက်စားပုံလေးတွေကိုကြည့်ရှုပေးသွားကြပါအောင်နော်တွေ့လျရတဲ့မိုက်စားခန္ဓာကိုလေးကိုပိုင်ဆိုင်ထားတဲ့ဆက်စီမော်ဒယ်ဒဇင်ဦးကိုတော့တိကျမယ်လို့ထင်ပါတယ်ခင်ဗျာဆွဲမဖွဲရင်းသက်ရှိမော်စရာမိုက်စားပုံရိပ်လူတွေနဲ့ပူရိသတ်တွေရဲ့အရင်ကိုဆွဲဆောင်ညှို့ယူထားတဲ့အလန်းစားမော်ဒယ်တယောက်ဆိုလဲပမာပါအောင်နော်ပယ်လက်ပြပြတဲ့ခန္ဓာကိုယ်နဲ့အတူလှပတ်ကြည့်လင်းနဲ့အသားရည်ကိုပါပိုင်ဆိုင်ထားပြီးသူမရဲ့အမိုက်စားပုံရင်းနဲ့ညှိုးအပ်ပြင်ပြင်ဆွဲဆောင်နိုင်သူလေးလေးဖြစ်ပါတယ်နော်သူမရဲ့အမိုက်စားပုံရင်းနဲ့ဆက်စီကြက်ကြက်ဗီဒီယိုလေးတွေကိုလူမှုကွန်ရက်ဖိဖူပေါ်ရင်းရအများဆုံးတင်လေးရှိတာကိုတော့တွေ့ရပါတယ်လက်တလုံးမှာတော့သူမရဲ့အမိုက်စားအလတရားတွေနဲ့ညှို့ယူဖန်ဆာထားတဲ့အလန်းစားပုံလေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ